ที่จะตีจ่าได้อย่างเงี้ยนี่เงี้ยเนี่ยไม่เงี้ยเนี่ยพันธุ์ที่ชาได้อยากคู่กูปีจีก้าที่เชลูสู้กันสู้ไหนมาเลยไหมทำไมไอ้สีบางสนิทเดียวก็เจ้าลงที่อาทิตย์เพื่อจะลาบารุกูชาพูดเต็มเปล่าหูชุดตัวปีจีนุ่งเป็นยาชิมยาก็คือเสสมาจูซานี่จ่าได้ปะยามยาเสสมาไม่ใช่อะไรที่เราลุกเป็นยาธรรมยาได้มาเสียบเอาแต่ปีจีขึ้นมองยืนรู้เนี่ยคิดยังพิเคบีปีจีสวยเลี้ยวเส้นตรายได้แล้วกีดาพันธุ์ที่วัตถุเย่การต้องเย่ซาดิพิ้
ဒီနေ့ကစားနေတဲ့နေစည်းမချနေစည်းမချဆိုတဲ့စကားလုံးကိုနေရီကြော်ပြီးတော့ချဲ့တယ်အနေထားရောက်ပါတယ်။ဘာကြီးရဲဆိုတာကဆုံနဲ့ဆေးနဲ့စက်ကူပေါ်မှာကင်ဗတ်ပေါ်မှာရေးတာဒီမဟုတ်တော့ဘူး။လူပိုတိုင်းကိုပဲအဲမလို့လုတ်ပြမယ်ပေါ့။ဒီ installation ဆိုပစ္စည်းတွေကိုလို့ချပြီးပြလိုက်မယ်ဒီကင်ဗတ်စီဆေးတွေကိုမဟုတ်တော့ဘူး။ဒါဒီလုတ်တဲ့ပေါ့ဆိုပြီးတော့ဟလာနေနေကြော်ပြီးတော့ချ
ချစ်တယ်သဘောပေါ်ရာဒါပါပဲစပေဂီတပကြီးစတဲ့အမှုပညာနယ်ပယ်တို့တစ်ခုနဲ့တစ်ခုဆက်ဆက်နေတယ်ဆိုတော့ဆရာအမြင်ကိုအခုလိုဆက်ရှင်းပြပါမယ်ရှိမြအမှုပညာတွေအားလုံးကတနွေငယ်တစ်စင်းမှာအခြေခံနေရောနောက်ပြီး language သဘောတရားတွေမှာရောအကုန်လုံးဆက်ဆက်နေတာဒါပြန်ဆက်ဆက်နေတယ်အတူတူပါပဲကျွန်တော်ပကြီးရတာပဲဖြစ်ကျွန်တော်ဂီတလုပ်တာပဲဖြစ်ကျွန်တော်ရိုးရိုင်းတာပဲဖြစ်ကျွန်တော်စာရေးတာပဲဖြစ်အကုန်လုံးဆက်နွယ်နေတယ်ဆက်နွယ်နေတော့ဘာတွေလဲဆိုတော့ကျွန်တော်လောလောလောတတ်နိုင်မှာနေတယ်နောက်ပြီးတော့ဟိုရဲရဲရင်ရင်နောက်ကျေကျေပြန်ပြန်ကျွန်တော်တတ်နိုင်မှာပေါ့ Thank you session ကျွန်တော်ကိုလို့ရတယ်ဘုဘောဗျာတခါလေးလဲမလို့လာချင်တယ်တခါလေးလဲတိတ်မကျေပြန်ရင်ဒါကျွန်တော်ဆန္ဒအရာဖြစ်လာလို့ရှိရင်ကျွန်တော် okay ပဲလက်ခံတာပဲမလွတ်လပ်ခြင်းနဲ့စိတ်ဟာလွတ်လပ်ခြင်းကောင်းစီရဲ့အောက်မှာရှိနေတယ်ဗျာ။ဘယ်လိုလဲ။လူပညာသမားတယောက်အတွက်လွတ်လပ်ခွင့်ရေးပေါ်ပုံကိုဆရာကအခုလိုပြောပါတယ်။လွတ်လပ်ခွင့်တည်ရဲ့ကြီးတယ်။မလွတ်လပ်ဖင်းနဲ့ဘယ်လူပညာမှဒီတရားဖြစ်အောင်လေ။မလွတ်လပ်။မလွတ်လပ်ဖင်းနဲ့လိုရတဲ့အမှုပညာဆိုရင်အနည်းနဲ့အများကျင်းကျပ်ပြီးတော့ကျင်းမြောင်းနေမှာပါလေ။အဲ့တော့ကျွန်တော်ကမျိုးဆက်တဲ့ကိုပြောမယ်ဆိုရင်လွတ်လွတ်လပ်တွေးကြပါရဲရင်တွေးကြပါကျေကျေပြန့်ပြန့်တွေးပါနည်းနည်းဆိုင်ဆိုင်တွေးပါရိုးသားတွေးပါဒါတွေပဲကျွန်တော်ပြောချင်။ဆရာဝန်ဖြစ်ဟာမန္တလေးပကြီးဘုဟုကျောင်းရဲ့အကျောင်းအုပ်တယောက်လုပ်ခဲ့ဘူးသူဖြစ်ပြီးအမှုပညာသင်ကြားရေးနဲ့ပတ်သက်လို့အခုလိုသုံးသပ်ပြပါလေ။အထွေထွေချင်းညီပြောရရင်ကျွန်တော်တို့လုခေကံကြီးရတဲ့ခေခရေကအမှုပညာပေါ်လေအာ education ဆိုတာကိုဒီအနာပိုင်းနေအနေနဲ့ကအလေးနဲ့သဘောပေါက်တယ်သဘောပေါက်ခြင်းစိတ်နဲ့မရှိသဘောပေါက်ဖို့လည်းမကြိုးစားတတ်သိကြတယ်ကျွန်တော်လုခေတဲ့အခြေအနေအခုအခြေအနေကကျွန်တော်ကထိတွေ့မှုနေပါတယ်ကျွန်တော်ကောင်းရင်ဆိုရင်ဒီခုစိုးပြောချင်ကျွန်တော်ပြောခွင့်လည်းမရှိဘူးပြောနေပါဆရာကပကြီးအမှုပညာသမားများအပေါ်မှာထားရှိတဲ့သူ့ရဲ့ဆန္ဒသဘောထားနဲ့ပတ်သက်ပြီးအခုလိုပြောကြားခဲ့ကြောင်းတင်ဆက်လိုက်ရပါတယ်ကျွန်တော်ယုံကြည်ချက်ပဲကျွန်တော်ပြောချင်တာဗျာကျွန်တော်လူထူးချင်းပေါ့ဗျာပကြီးခုမျိုးဆက်တဲ့ဒီအာနဲ့မာနဲ့လွတ်လပ်မှုလည်းပုံများလာတယ်လှူချမှုလည်းပုံများလာတယ်အရေးအသွေးရောအရေးအတွေ့ရောမြင်လာတယ်တက်လာတယ်လို့ကျွန်တော်ယူဆတယ်ဗျအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ပြောချင်တာကတော့သူတို့လည်းသိပြီးသားပဲတတ်နိုင်မြလွတ်လွတ်လပ်လပ်လှူချနိုင်ကြပါစေတတ်နိုင်မြကြည်ကြည်ပြန့်ပြန့်နဲ့တင်ဆိုင်ဆိုင်လှူချနိုင်ကြပါစေတတ်နိုင်မြပျော်ပျော်ပါးပါးနဲ့လန်းလန်းဆန်းဆန်းရှိကြပါစေကျွန်တော်စကားပဲပြောချင်ပါ